ဟုတ်ပြီဒါဆိုရင်ကျွန်တော်တို့ဒီနှာခေါင်းပိုင်းပါနော်နှာခေါင်းပိုင်းကိုဆွဲကြမယ်ဆိုတော့ဒီမျက်ခုံးနှစ်ခုကြားမှာကျွန်တော်တို့ဆက်ပေးဖို့လိုအပ်တယ်ပေါ့နော်အဲ့တော့မျက်ခုံးနှစ်ခုကြားမှာဆက်မယ်ဆိုရင်အခုဒီနေရာလေးတွေမှာနော်ဒီတောင်ကြီးတွေပေါ့အများကြီးဖြစ်နေတော့မှတောင်ကြီးတွေနဲ့ဒီ line ကြီးတွေဖြစ်နေတတ်တယ် line ဖြစ်လို့မရအောင်ဖောက်ဖောက်အလေးနဲ့ကျွန်တော်တို့တုံးဖို့ပြေရောလေးပဲထည့်ပေးဖို့လိုအပ်တယ်အဲ့တော့ဒီနောက်မှာဒီမျက်ခုံးနှစ်ခုကြားပေါ့နော်အဲ့နေရာလေးရလေးပြီးတော့ဒီအောက်ကိုဖြည်းဖြည်းလေးနဲ့ဆင်လာမယ်ခဲတံကလုံးဝဖွာနေရပါမယ်နော်တုံးချိန်ကြီးကျွန်တော်ပြောမယ်နော်ဒါကဟိုစပြီးတော့လေဒီလေ့ကျင့်တဲ့လူတွေအတွက်မဟုတ်ပါဘူးနော်ခုမှစပြီးလေ့ကျင့်တဲ့လူတွေအတွက်မဟုတ်ပါဘူးအဲစပြီးလေ့ကျင့်တဲ့လူတွေအတွက်ကိုတော့ပြန်ပြီးတော့တင်ပေးပါမယ်နော်အခုကဒီ beginner လေးတွေအဲကြော်ကြည့်လို့လည်းရမကြော်တော့လို့လည်းရတယ်ပေါ့နော်အဲအခုပုံဆွဲနေနေခက်ခဲဖြစ်တဲ့သူဒါလေ့ကျင့်နေကြတယ်ဒါအကွက်ချပြီးတော့ပဲဖြစ်ဖြစ်နော်အဲလေ့ကျင့်နေကြတဲ့လူတွေတွေ့တယ်အဲတော့ကိုကတော့မချေတတ်ဘူးအလင်းမောင်နေမချေတတ်ဘူးဆိုရင်ဒီလိုလေးနဲ့แชร์လို့ရတယ်ဆိုတော့ပြောချင်တာပါအဲအခုကျွန်တော်လည်းဟိုတိတဲ့ညီမဟုတ်ပါနဲ့လေဒါပုံလေးဆွဲနေတာဖြစ်တဲ့အတွက်အဲ့ဒီဟာလေးကိုဗီဒီယိုရိုက်ထားပြီးတော့ပြန်ပြီးတော့ဝင်ပြပေးတာပေါ့နော်ဒါကိုဆွဲလက်စာလေးဖြစ်နေလို့ပါโอเคแล้วจนနှာခေါင်းပါเนาะနှာခေါင်းကနေပို့ဖို့ကြောကြောလေးဖြစ်ဖို့ဒီနာမနှာခေါင်းနှစ်ချင်းညစ်တဲ့ခါကျရင်နာမခြိုက်သွားတယ်မလားအဲ့နာလေးလက်ကလေးကင်လိုက်တယ်လေအဲ့အဲ့ဒီနေရာလေးเนาะအဲ့ဒီနေရာလေးကအခြိုက်နေရာလေးဖြစ်တဲ့အတွက်အဲ့ဒီနေရာလေးကိုမောင်းပေးရပါမယ်เนาะအဲတုံးချင်ကြီးကဒီစလေးချင်းတဲ့လူတွေကိုတော့ပြောပေးမယ်เนาะဒါခဲရဖောဖောလေးပဲချစ်တာအခုကျွန်တော်ဆိုရင်အဲဒါဟိုပါဘောเนาะထူပြီးခဲတာပေါ့เนาะခဲသားပုံပဲပေါ့เนาะခဲဆံကထူပြီးပေါ့เนาะရိုးရိုးခဲတာထူပြီးပုံစံမျိုးပါပဲတခြားဟိုနက်တာတွေ 4V တွေ 6V တွေเนาะဒါတွေတော့ပြီးတော့မတုံးပါဘူးအဲတုံးတဲ့နေရာတော့တုံးအောင်ပါပေါ့နော်အခုကမတုံးသေးပါဘူးအဲ့တော့ဒီမှာဆိုရင်အဲထူပီလေးနဲ့ပဲဖောဖောလေးနဲ့ပဲကိုယ့်ရဲ့ဒီနှာခေါင်းလေးကိုပေါ့နော်ပုံပေါ်သွားတယ်ဒီမှာအလင်းလေးရှိရင်အလင်းလေးတွေကိုခဲပြက်နဲ့ဖော်အဲဒီကောင်ကမိုနိုဇီရိုလို့ခေါ်တယ်နော်ခဲပြက်ကလေသူကအလင်းခဲပြက်ကမှားလို့ဖြစ်တာမဟုတ်ဘူးနော်အလင်းဖော်တာအလင်းလိုအပ်တဲ့ဒီနှာနဲ့အလင်းလေးတွေမျက်လုံးအလင်းလေးတွေအဲပားပေါ်မှာရှိတဲ့အလင်းလေးတွေဒါလေးတွေကိုဖော်တာပေါ့နော်ပြန်ပြီးတော့ဟုတ်ကဲ့ဒါပြီးရင်ဒီမှာနှာခေါင်းကိုအဲဒီမှာလုံးလုံးလေးဖြစ်အောင်လို့ကျွန်တော်တုံးလေးနဲ့တဆင်ပြီးတဆင်တဆင်ပြီးတဆင်တထပ်ပြီးတထပ်ထပ်သွားရပါတယ်နော်အဲ့လိုမှမထပ်ဘူးဆိုရင်ဟိုတစ်ခါတည်းဖြည့်ချက်လိုက်ရင်မဲမဲပြပြကြီးဖြစ်သွားနိုင်ပါတယ်နော်အဲ့တော့ဒီနောက်မှာဒါနှာခေါင်းပေါက်လေးပေါ့နော်သက်ရှူပေါက်လေးပေါ့ဒါအဲဒါဆိုရင်သူ့ရဲ့ဒီ passport တွေပေါ့နော် passport တွေတော့ရသူကဘေးကိုဘယ်ဘက်ကိုစောင်းနေတယ်စောင်းနေတဲ့အတွက်နှာခေါင်းကလည်းဘယ်ဘက်ကိုစောင်းသွားတယ်ပေါ့နော်ပြီးတော့နေနှာတန်းပေါ့နှာတန်းကစောင်းသွားတဲ့အတွက်ဒီနှာခေါင်းရဲ့အပေါက်ကတပေါက်ပဲမြင်ရတယ်ပေါ့နော်ဟိုဘက်အသက်ရှူပေါက်ကကွယ်သွားတယ်ဒါသူ့ရဲ့ passport တွေပေါ်ရေးတရားရပေါ့နော်အဲဒါလေးလေးကျွန်တော်တို့ကဆွဲရင်းနဲ့တိထားမယ်ကူးဆွဲရင်လည်းကျွန်တော်ကတိပြီးတော့ဆွဲရမှာဒါကိုပြောတာနော်အဲနှာခေါင်းကဘယ်လိုဖြစ်လို့လဲပါဘယ်လိုလဲတမျိုးမျိုးအလင်းမောင်နေရစာအနှိမ်မြင့်နေရစာကိုကတိထားမှာကူးဆွဲတာပဲဒါလည်းကျွန်တော်တို့ဓာတ်ပုံတွေကိုကူးပြီးတော့ဆွဲတာပဲနော်အဲတော့ဒီမှာဒီပေးနေရမှာဘယ်လိုတဘောဆိုတာကိုကျွန်တော်တို့ရဲ့ဒီလူပုံတွေမျက်နှာတွေဆွဲတဲ့ခါမှာတိရမယ်အနှိမ်နေမြင့်နေမျက်နှာရဲ့အရိုးကဘယ်နားမှာအရိုးရှိတယ်နော်အဲ့ဒီတည်ရမယ်အခုအချိုင်လေးရပဲနားမှာခြိုက်နေတယ်အဲဒီနားမှာဆိုကြည့်အဲ့နားမှာခြိုက်နေတာနှာခေါင်းမွေးပေါက်တဲ့နေရာလေနော်နှာခေါင်းအောက်မှာအချိုင်လေးရှိတယ်အဲ့အချိုင်လေးကိုမခြိုက်မဲနဲ့ကျွန်တော်တုံးကိုထည့်တဲ့ခါမှာအညီချေထားမယ်ဆိုအဲ့နှာခေါင်းကမောင်းမောက်ကြီးဖြစ်နေမောင်းမောက်ကြီးဖြစ်ပြီးတော့ပုံကကြည့်လို့မကောင်းအဲ့တော့အဲ့နေရာလေးအချိုင်ဆိုရင်အဲတုံးလေးကိုပိုရင်ပြီးတော့ခြိုက်ပေးလိုက်မယ်ဒါဆိုရင်သူ့ရဲ့တဘာဝပေါ့နော်ဒီနားလေးတွေခြိုက်ပေးရခြိုက်ပေးတဲ့နေရာမှာဟိုအိုးမဲနဲ့လေအိုးမဲနဲ့လက်ညှိုးမှာအိုးမဲထုတ်ပြီးတော့တွားတို့ထားတဲ့ပုံစံမျိုးနဲ့လုပ်လို့မရအောင်နော်အဲ့တော့တုံးလေးတွေကိုတုံးလေးတွေကဘယ်လိုလေးကြမှာဆိုကိုယ့်ရဲ့လက်လေးကြည့်ပါနော်အဓိကကမဆွဲတတ်ဘူးဆိုတာမတိပထမအဆင့်ကကျွန်တော်နားလည်ရမယ်ပြီးရင်ဒုတိယအဆင့်ကတိရမယ်ပေါ့နော်နားလည်ပြီးဒီမှာဒီဆိုလို့အဆင်ပြေတာဟုတ်ပြီနော်ဒါဆိုရင်ကျွန်တော်မှာနှာခေါင်းပေါ့နော်နှာခေါင်းကိုဆက်ပြီးတစ်ခါလေးဖြည့်တော့မယ်အဲ့တော့နှာခေါင်းဖြည့်တဲ့ခါကျရင်ဒီမှာအပေါ်နှာခေါင်းနဲ့အောက်နှာခေါင်းမှာဘာဖြစ်လဲပါဇက်ကပိတ်လိုက်ဖွင့်လိုက်လှုပ်လို့ရတယ်တော့အရှင်နော်စကားအခုကျွန်တော်စကားပြောနေတဲ့အချိန်မှာပါဇက်ဟာနေမှာလားပါဇက်ကြီးနှစ်ခုကပိတ်ထားမှာမဟုတ်ဘူးလေအရှင်ဖြစ်တဲ့အတွက်အဲ့ဒီအပေါ်နှာခေါင်းအောက်နှာခေါင်းအဆက်နေရာမှာတုံးကိုရင့်ထားပေးဖို့လိုအပ်တယ်နော်တုံးကိုရင်ထားရမယ်မောင်းထားရမယ်လုံးဝဒီ line ကပေါ့နော်တချို့ကအဲ့မှာတွားပြီးတော့ line မျိုးလေမထင်းထားအောင်မထင်းတဲ့ခါကျဘာဖြစ်လဲဆိုအပေါ်နှာခေါင်းအောက်နှာခေါင်းတက်ဆက်တယ်တပိတ်ထဲလို့ဖြစ်နေအဲ့လိုကြီးတွားပြီးတော့ဖြစ်လို့မရပါဘူးနော်အဲ့ဒါပြီးရင်ဒီနှာခေါင်းလည်းအဲ့တိုင်းပဲနှာခေါင်းကဒီမျက်နှာရဲ့အသားရင်နဲ့တွားတူနေလို့မရအောင်နော်ကျွန်တော်နှာခေါင်းမှာကြည့်မြန်မာထဲမှာကြည့်လိုက်ကွာနော်ကိုမျက်နှာကိုကြည့်မျက်နှာရဲ့အသားရင်နဲ့နှာခေါင်းရဲ့အယောင်နဲ့မတူဘူးနော်ကျွန်တော်အဖြူမဲနဲ့ဆွဲရတာဖြစ်တဲ့အတွက်အယောင်နေမှာပါတော့ပန်းယောင်နေဘာတွေတွားချေလို့မရအောင်အဲ့တော့တုံးနေပဲခွဲရမယ်แค่บ่เนาะเออຫນ້າຄັ້ງນີ້ໂປປີໂຍຍິນໄປຕະຈົກວ່າຊ່ວຍຖ້າໄດ້ໂຕດີດາສາບີລີຈິນແນ່ປິກະນາດີບໍເນາະປົ່ງດູຍັງຊ່ວຍຈິນຈາຊ່ວຍຈິນແນ່ຊ່ວຍບໍ່ປາມັນຜິດບໍ່ຫນ້າຜິດປົ່ງດູຊ່ວຍລູບໍ່ມາລາມາພາມຸເນາະເດີ້ຊ່ວຍຢ່າແດ່ສິດໃດຈາດາລົກລົກດໍມາມ້າໃສ່ແນ່ເນາະອໝ້າໂອຊາດ້ວຍບີສຸຍິນອໝານໂອຜິດຕົວບີເອີ້ລະອໝ້າໂອຕີຢາເອີ້ລະອປໍຫນ້າຄັ້ງນີ້ອະຄູຈົນຍິນຕົວຜິດໆລີຍິນແນ່ຄາມາແລ້ຕົງແຊ່ໄລແດ່ຄາມາລົງວ່າອແມຍຍີບໍ່ຫມໍနှာခေါင်းအပေါ်နှာခေါင်းတပြင်လုံးအမဲကြီးပဲခြေထားခဲ့တာမဟုတ်ဘူးအဲ့မှာအလင်းလေးတွေပါတယ်အလင်းလေးတွေကဘယ်နေရာမှာပါလဲနှာခေါင်းရဲ့ဒီအလဲနေရာပေါ့နော်အလဲနေရာမှာသူကအပေါ်ကမောက်လာလေအဲ့တော့အဲ့ဒီနှာခေါင်းရဲ့အလဲနေရာလေးမှာလင်းတယ်လင်းတဲ့နေရာမှာအဖြူကွက်ကြီးမဟုတ်ဘူးနော်အပြည့်ပြည့်လေးနဲ့လင်းတယ်ပြီးတော့ဒီဘေးနားတွေပေါ့နော်အခုဒီလိုဘေးနားတွေဆိုပို့ပြီးတော့မောင်းပေးရတယ်ဘေးနားကိုမောင်းလိုက်မှဒီဘက်ကလင်းတယ်ကြွတယ်မြင့်တယ်ဆိုတာပေါ်လာတာအဲ့လိုပေါ်လာအောင်လို့
ကျွန်တော်တို့ကတုံးနဲ့ကစားပေးရတာနော်အခုဒီနှာခမ်းလေးကိုနှာခမ်းလေးကိုကြွအောင်လုပ်မယ်နှာခမ်းလေးကိုကြွအောင်လုပ်မယ်အဲ့လိုကြွအောင်လုပ်တာကစားရွက်ကြီးအပေါ်မြင့်တက်လာတာမဟုတ်ဘူးကျွန်တော်တို့ရဲ့လူတရားကိုလှမ်းကြည့်လိုက်တာဟာတက်ဝင်လိုက်တာဟာနှာခမ်းလေးကမြင့်နေကြွကြွလေးနော်နှာခမ်းလေးကကြွကြွလေးနော်အဲ့လိုမျိုးလေးဖြစ်တယ်ဖြစ်အောင်လို့ကစားရွက်တွေအပေါ်ကြွတက်လာတာမဟုတ်ဘူးအဲ့တော့တုံးဆိုတဲ့အလင်းမောင်နေနဲ့ကျွန်တော်တို့တုံးနေအလင်းမောင်နေနဲ့ကစားပြီးတော့မျိုးလုံးမြင်လိုက်တယ်ကြွတယ်မြင့်နေဆိုတဲ့ခံစားမှုကိုပေးနိုင်အောင်လို့ကျွန်တော်တို့ရေးဆွဲရတာဖြစ်ပါတယ်အဲ့ဒါလေးကိုသိရပါမယ်အဲ့တော့ဒီမှာအလင်းမောင်းအလင်းမောင်းပြီးတော့နှာခမ်းကိုလေဒီကာကြီးပုံလေးဒီနှာခမ်းရဲ့အဝိုက်တွေကိုလိုင်းကြီးနေတော့မကွတ်နဲ့နော်အများဆုံးကျွန်တော်တို့လည်းအဲ့လိုပဲစလေးကျင်တော့လိုင်းတွေကွတ်တာလိုင်းတွေကွတ်ပြီးတော့ဘာဖြစ်သွားလဲဆိုတော့နှာခမ်းမှာဒီကိုယ့်ရဲ့နှာခမ်းကပေါ်လာပြီးတော့ဘောပင်ကြီးနဲ့လိုက်ပြီးဆွဲထားတဲ့ပုံစံမျိုးကြီးဖြစ်သွားတာနော်တုံးနဲ့ဒီကိုယ့်ရဲ့အောက်လိုင်းနှာခမ်းရဲ့အောက်လိုင်းနဲ့တခါတည်းတစ်ထပ်တည်းကြာအောင်အဲ့ဒါကိုလိုင်းကြီးတွေတော့ပြီးကွတ်တာကျွန်တော်တို့လည်းကုတ်ပြီးတော့မားခဲ့တယ်မားသွားတဲ့အခါမှာအမှန်ကိုသိသွားပြီသိသွားတော့ကိုကမမားတော့ဘူးအဲ့ဒီအမှားကိုမလုပ်တော့ဘူးမလုပ်တော့ဘာဖြစ်သွားလဲအမှန်ဖြစ်သွားတယ်အဲ့တော့အခုလေ့ကျင့်နေတဲ့ဒီကုန်မောင်မတွေကလည်းကိုကျွန်တော်ပြပြလိုက်ပြီဆိုသိသွားပြီသိပြီဆိုရင်ပြင်လိုက်ပါအမှားကိုမလုပ်ပါနဲ့အမှားကိုရှောင်လိုက်ပြီဆိုတာလည်းအမှန်ဖြစ်သွားပါပြီအမှန်ကိုလိုက်ပြီးတော့သိနေစရာမလိုပါဘူးအမှားကိုရှာတွေ့နိုင်ရပါမယ်နော်အခုဒီမှာပို့ပြီးတော့ဒီနှာခမ်းလေးကိုကြွအောင်လုပ်ဖို့ကနှာခမ်းရဲ့အောက်မှာအချိုင်ရှိတယ်နော်အခုကြည့်နေနေစမ်းလိုက်ကွာမေးစီးရဲ့မေးစီးနဲ့နှာခမ်းနဲ့ကြားထဲမှာအချိုင်လေးရှိတယ်ချိုင်သွားရင်ဘာဖြစ်လဲချိုင်သွားတဲ့နေရာတွေအားလုံးကမှောင်သွားမယ်ညနာမှာဆိုရင်เนาะခြိုင်တဲ့နေရာတွေကမှောင်ပြီးတော့မြင့်တက်တဲ့နေရာတွေကလင်းမယ်လင်းနေဆိုတာပြောစရာမလိုဘူးခုနကတော့လည်းအမောက်ကိုရှာတွေ့ရင်အမှန်ဖြစ်မယ်ဆိုတဲ့အတိုင်းပဲအခုခြိုင်တဲ့နေရာတွေအမှောင်နေရာတွေကိုကိုကသိသွားပြီဆိုတာမှောင်တဲ့နေရာတိတာနဲ့လင်းတဲ့နေရာအော်တိုတိသွားပြီအဲ့တော့ဘယ်နှမ်းမှာခြိုင်နေလဲမျက်နှာကိုမျက်နှာကိုစမ်းရင်တော့ကိုတိရယ်ကွာအဝေးသွားကြည့်စရာမလိုဘူးเนาะအဲ့တော့ကိုမျက်နှာကိုစမ်းကြည့်အမှခြိုင်တဲ့နေရာလေးကိုကျွန်တော်အမှောင်ထည့်ပေးလိုက်တာနဲ့သူကခြိုင်နေတယ်ဆိုတော့တုံးလေးရင့်သွားတာနဲ့နှာခမ်းလေးအပေါ်ကိုကြွတ်တက်လာတော့တာเนาะဒါကပါလေနှာခမ်းစာပဲကြီးအပေါ်ကိုကြွတ်တက်လာတာမဟုတ်ဘူးလူတယောက်ရဲ့မျက်လုံးအမြင်ကိုကျွန်တော်တို့ကကြွအောင်ဒီကိုယ့်ရဲ့ဒီအလင်းမောင်းနဲ့ဖန်ဆားရတာပို့ပြီးတော့ပြပေးရတာဟုတ်ပြီနော်အဲ့တော့ပုံပုံလုံးကိုရေးဆွဲတဲ့အခါမှာဒါကျွန်တော်ဗီဒီယိုကရှည်တယ်ပေါ့နော်တခါတည်းတထိုင်နဲ့တနာရီတွင်းနဲ့မပြီးနိုင်ပါဘူးအဲ့လိုပြီးနိုင်တဲ့ပုံမျိုးလည်းရှိတယ်ပေါ့နော်ပြီးနေတနာရီလောက်နဲ့ဆွဲရတဲ့ဒီစကတ်မျိုးလည်းရှိပါတယ်အဲ့ဒါတော့အဲ့လိုပုံမျိုးကျွန်တော်အခုလောလောဆယ်မှာမဆွဲသေးဘူးပေါ့နော်ဒါလေးကဒီချာလေးဆွဲပြီးတော့အသုံးပြချင်လို့ပေါ့နော်အဲ့ဒါကြောင့်ဒီမှာတစ်ပိုက်တစ်ပိုက်နဲ့ပြပါမယ်နော်တစ်ပိုက်တစ်ပိုက်နဲ့ဆွဲရင်းနဲ့ရရသွားပါမယ်တထိုင်နဲ့မဆွဲပါဘူးနော်ဒါဆိုရင်မေးစီပေါ့နော်ဒါမေးစီနေရာမှာလည်းအဲ့လိုပဲဒါအောက်ကလေပြီးတော့ကိုယ့်ရဲ့ဒီမေးအောက်ကလိုင်းပေါ့နော်အဲ့ဒီမျက်နှာလိုင်းကြီးကိုကိုယ်မထားဘဲနဲ့အခုကိုယ့်ရဲ့ဒီအောက်ကစကင်တုံးနဲ့အောက်မှာစပြီးတော့မျက်နှာပုံဖော်လိုက်တဲ့လိုင်းနဲ့တုံးနဲ့တစ်ထပ်တည်းကြာမှာအဲ့ဒီအခုဒီလိုင်းနေရာကြီးကိုမဲမဲကြီးနဲ့အခုကျွန်တော်ပြနေတဲ့နေရာမှာမဲမဲကြီးနဲ့ဖိပြီးခြေလိုက်ပြီးဆိုရင်ဘာဖြစ်သွားလဲနော်အဲ့ဒီလိုင်းနဲ့မျက်နှာနဲ့တက်တက်စီဖြစ်နေမှာအဲ့တော့မျက်နှာပုံမျက်နှာကြီးမှာဘောပင်နဲ့တွားပြီးအရာပေးထားသလိုဖြစ်နေမှာအဲ့တော့မျက်နှာမှာပဲလိုင်းမှမပါဘူးမှန်တယ်မှာကြည့်နော်ဘာလိုင်းမှမပါဘူးမျက်နှာမှာဒါပဲရှိရအဲ့တော့အဲ့ဒီမေးစီးနဲ့လိုင်းနဲ့တထထဲကြအောင်တုံးကိုဖြည့်ပေးရပါမယ်။ဟုတ်ကဲ့ပါဒါဆိုရင်နောက်ဗီဒီယိုမှာဆက်ပြီးတော့送ကြရအောင်ကျေးဇူးပါအပေးကြပါဦး။